ကြည့်ဟောပီတိအဲ့ဒီမှာလူတွေကဘာရာပရိကဘာရာပရိကဆိုပြီးတော့ချက်ချင်းကျိုးပေးတယ်လေစေရနာတံပရာစေရနာတတ်တယ်ခုနတိတိကတံပရာပြည့်စုံကဘုရားကညောတမဝိထုတံပရာပုဂ္ဂလတံပရာအကုန်ပြည့်စုံတံပရာ၄ချက်ပြည့်စုံတော့ဟာအကျိုးပေးအာရဆုလက်စွပ်တွေပြည့်တယ်ဒီစင်ဘောဆွဲယူတွေပြည့်တယ်ဘဝစားတွေပြည့်တယ်တော့ခန္ဓာတတိကဟေ့ဆူရိုက်ကွာဘာရာပရိကဘာရာပရိကဟေ့ဘာရာပရိကဆိုဝိုင်းပေါ်တော့ဖျောင်းတတိရဲ့ပြီးဘာကြည့်စမ်းမှာဘာဖြစ်တယ်လဲဆိုတော့မလာပါတတိတဲ့တတိရဲ့ထမင်းကိုဘာရာပရိကမစားဘူးလေဒါကဘာလို့လဲငါထမင်းကိုမစားဘဲနဲ့ဒီကောင်တုံငါ့ကိုတုံပလိုက်တာခွေးကျွေးလိုက်တုံပလိုက်ချိုးရတာကွာတတိဒေါသမထွက်ပါနဲ့ပြစ်စီကဘုရားအရှင်မြတ်ကိုလောင်းလိုက်တယ်လေပြစ်စီကဘုရားအရှင်မြတ်တပါးတည်းမဟုတ်ဘူးခန္ဓာမာရဏတောင်မှ900ပုံပေးတော့လူတွေအကုန်မြင်ရတယ်အော်မှားလိုက်တာငါကတော့ရှိသမျှအရာတွေစားမယ်ဒီပစ္စည်းတွေကိုအတနောမိမိရဲ့ကံမကံကိုအာရယယူ၍ကိစ္စတိတမနောသွားတယ်ဆိုတော့ဒိဋ္ဌိပဲဖွင့်တယ်ကောင်းတာတွေစားပြီးပစ္စည်းတွေအများကြီးအရှင်မင်းအရှင်တထေးအဲ့ဒါဘာပစ္စည်းတွေလဲအရှင်တထေးရဲ့အဖေပဲအဖေပဲပစ္စည်းတွေသူတို့ဘာလို့မယူသွားတာလဲကွာဆိုတော့အရှင်တထေးဘယ်သူမှပစ္စည်းကိုယူမသွားနိုင်ဘူးကိုလုံးတဲ့ကံပဲယူသွားဆိုတော့အော်တုံးလိုက်တာဆိုတော့အမှန်ကထမင်းတွေကောင်းကောင်းစားတော့ငါကွာဒီဒိဋ္ဌိငါတရားမရဘူးလူအမတန်းနဲ့မသိဘူးဒီနေ့ဆိုင်အလူတင်းဟုတ်ပြီးဖွင့်တော့မယ်အဲ့ဒီအမောင်ဘရပိကငါခေါ်ပြီးပါဟောအမောင်ပြင်ဖို့တက်ပါနေ့နေ့လေးကနေငါအာမင်းရဲ့ရရှိတဲ့ကုလကောင်းဖို့အမြတ်ပြီးတတိယလူတို့အပေးမယ်ခိမတတိယကိစ္စမရှိပါဘူးကျွန်တော်ဘာမှမယူပါဘူးကုလပေးပါမဟုတ်ဘူးမင်းရဲ့ကုလအလကားမယူချင်ဘူးဟောနေ့နေ့ကဟိုကလေးရှိတယ်ဆိုကလေးလေးတွေပြောတယ်ဘယင်းကြီးကြားတယ်အာဗရပရိကဗရပရိကဥကြီးတို့ဒိုးကြီးတို့ဒိုးကြီးဆိုဘယင်းကြီးကအော်တာကြောက်နေဒိုးကြီးထင်နေလားဟဲ့ဘယင်းကြီးကခုမဗရပရိကအော်တာဘာလဲကဒိုးကြီးအော်တာလားဟုတ်ရှင်မင်းကြီးတဲ့ဗရပရိကကသူစားမဲ့အရာလေးကိုသုံးနေတည်းကြုံခံနေငနေတောသားလေးရင်တော့လာတဲ့ငမျိုးဆိုတဲ့ကောင်လေးအဲ့ဒါပြစ်စရာဘုရားကိုထူလိုက်တာအဲ့ဒါတိုင်တဏ္ဍာန်လုံးအော်နေတာငါခေါ်ပြီးစမ်းအမောင်ငါအာအမျှပေးလို့ဆိုတော့သတိနေရင်ဖြစ်သွားတယ်ဖြစ်သွားပြီချက်ချင်းပဲဗျနည်းနည်းစွန့်နေစွန့်နေလေးချမ်းသာချမ်းသာလေးလို့ဆိုပါသည်တွေ့လားစွန့်လိုက်ပြီထမင်းတက်နေမစားတော့ဘူးဤကိဤဘောဇနာပါတိထမင်းလေးတလုံးကိုမစားဘဲနဲ့မတ္တဒုက္ခအနမထမင်းလေးတရွဲစီမတ္တဒုက္ခခေါ်တဲ့တန်အဲ့ဒီထမင်းကိုပြည့်စုံပြီးစွန့်လိုက်တယ်ထူလိုက်တာဟောဒုဗျာလက်ထက်ကြတော့ဒုက္ခတာမနေဆိုတော့ကိုရင်လေးလာဖြစ်တယ်နာမည်ကပေါ့ချမ်းသာတယ်အဖေမေလချမ်းသာသူ့ငွေတရက်ကလုံးချမ်းသာတစ်မျိုးလုံးချမ်းသာကြီးဝါရေကောင်းဟောမောင်ချမ်းသာဟောသူ့ငွေနဲ့အိမ်မှာရှင်သာလေးဘုရားကိုလိုမြကြီးရဲ့သူ့အမေနဲ့ယင်းဒီသူ့မေရကမသူ့မသူ့သူ့မေဘုန်းကြီးရှင်သာလေးဘုရားကမဟောစပြီးခလေးလေးပို့လိုက်တယ်ရလေဟိုတပိတ်တရက်ထမင်းလေးကိုစားကျင်တယ်ကြည့်တော့တပိတ်ဘုန်းကြီးနားမှာကပ်ပြီးထိုင်နေတယ်တင်ရင်းလေးနားမှာကပ်ထိုင်နေတယ်ရေဆေးတာလေးတောက်ချင်တယ်ခလေးရဲ့ဇာတာပြနေတာခွန်နဲ့လောက်ကျော်မင်းရဲ့ရှင်သာရိပုတ္တရာရှင်မှာကိုရင်ဝတ်ချက်တရားဝတ်စေပြ။ကိုရင်ဝတ်တဲ့ဒီပဲ။ကိုရင်နဲ့ခေါ်တော့။ဆုံးခံလို့ပြန်လာတာ။မင်းဒီမှာဆုံးစားပြီးဆုံးခံလို့လာရတယ်။ပူရောက်တဲ့ခါကျတော့ကရောင်းလေးတွေကြိုက်ပြီးတော့မြောင်းလေးတွေနဲ့ရေသွဲတယ်။ဆရာတော်ဘုရားအဲ့ဒါဘာလုပ်လာလဲခင်ဗျာ။သူကခုမှတထေးသားလေး။ကိုရင်အဲ့ဒါလေးဟိုကွာမင်းမင်းရနှောင်းမြစ်ထဲကရေတွေတွေ့ပြီးတော့လေအဲ့ဒါလဲဆိုင်ကြတာကွာ။ဟိုအဲ့ကြီးကအသက်ရှင်တာဘယ်အသက်ရှင်မလဲကိုရင်လေဟိုအသက်မရှိတဲ့ရေကိုလေကိုလိုတဲ့နေရာကိုတွယ်လို့ရတယ်ရတာပေါ့ဒုက္ခအသက်မရှိတဲ့ရေတော်မှာလုံရကိုဖြောင်းအောင်တွယ်တဲ့နေရင်စိတ်ဝิญဉ်ရှိတဲ့မင်းကနိဗ္ဗာန်ရောက်ဘာလို့မလုံနိုင်ရမှာလဲဆုံးလေးမတ္တပရိစ္ဆာကနည်းနည်းဆုံးရတာအများကြီးရတော့မယ်ခွန်နနေသားနဲ့ယန္တာဖြစ်တော့မယ်ချိန်တာပေါ့မျက်စိကြီးမျက်စိကလေးပိတ်လို့ပေါ့ပေါ့မြားလေးလုံးအရှင်မရတာဘာလုပ်လဲအားရကွာပေါ်နေနေမိုးဆိုးတွေကွာမျက်လုံးလေးတစ်ဖက်ပိတ်လို့လေးကိုကြည့်တာဖြောင်းအောင်လုပ်တာရှင်မအားရင်တက်တာလေဟိုစိတ်ရှိတာပဲရှိမလဲကွာကိုွေးတယ်များလေးဘီဘီဖြောင်းတူကကိုွေးနေတယ်များကိုဖြောင်းအောင်လုပ်နိုင်သေးရင်စိတ်မရှိများကိုတည်စနာစိတ်ရှိတယ်သူကမင်းငါမလို့နေကြအောင်မလို့နေရမှာတော့နောက်တစ်နေရာသွားလက်သမားတွေကလေးလေးတို့ရေပေါ်ထိုးတာမြင်းနဲ့လေးတွေရှင်မအဲ့ပါအဲ့ဒါတစ်စက္ကန့်တစ်စင်းသမားလက်သမားတွေကွာရေပေါ်ထိုးရင်ညီအောင်ကြည့်နေတာကွာရှင်မြတ်တိတ္တသားတွေရောဒီစိတ်ရှိနေဖဲရှိမလဲကွာရေပေါ်ထိုးတော့မညီသွားတော့သူကစိတ်မရှိတဲ့တသားတွေဘူးတွေကိုတစ်တွေကိုရေပေါ်ထိုးလို့ညီသွားတယ်လို့မင်းရဲ့စိတ်ကလေးကိုညီအောင်ညှိနိုင်ဘူးလားကွယ်အရှင်မယားယော့တ
ตะบี้รอด้วยหิงกองเมยันน่ะตะบี้หิงกองก็ซะมาเปียชินเมียตะบี้รอตะบี้รอด้วยหิงกองนี่คันแกมาเปียชินเมียตะบี้รอตะบี้รอด้วยหิงกองนี่คันแกมาเปียมีผู้รู้เองอ่ะชินน่ะชิดตาเด้โหอะดิมีผู้ว่าดิไอ้กะจี้อ่ะจี้เนี่ยดิกว่ามโนแกรู้ชินหิงกองเมยันเป็ดน่ะโหเลยอ่ะไม่อยากรู้ชินตู้อยากกูเต็มมุ่ฉะเลยอาชินเมียเนี่ยบ้งกันจ้องไม่อยากจริงตะบี้รอเยบ้งกันจ้องย่ามาเลยเปียกูเองอ่ะบ่ล่ะมัตตะทุกข์เนเนะซ้องอ่ะทำ
ဝင်ရသွားတာကိုတတ်တည်ထောက်ထားပြီးစွန့်နိုင်လေးလေးချမ်းသာလေးလေးဆိုတဲ့တရားကိုနှလုံးသွင်း၍စွန့်နိုင်သမျှစွန့်နိုင်ကြပြီးနိဗ္ဗာန်ဆိုတဲ့ချမ်းသာတရားကိုရပါစေဘုရားတော်တည်း ရှိရန်တန်ရာချီကတော့တနာတန်ရာကိုတော်မြတ်တနာကိုသိအောင်သတ်တောင်းတွင်လည်းမြင့်မှုမြင့်လွန်တဲ့သူတို့ကုန်ရှိရာအဆိုးခဲ့ပြီးကုန်ရှိရာဆိုခဲ့ပြီးမြင့်မှုကိုပုံပြုတ်လို့ကုသိုလ်မှုများအောင်စုကောင်းမှုကိုလည်းများအောင်ကျန်တတ္တဝါကောင်းမကောင်းကြုံကံကသာစီမံတော်သည်ကန္တာလည်းမိကန္တာလည်းပါဆိုတာကတော့လောကစားကမြန်တာလည်းမိညာတာလည်းပါဆိုတာကတော့ဂေါတမရှင်တော်မြတ်ဗျာရဲ့တရားဟောပြလို့ထားခဲ့တာက ဝေရမသင်္ကာရပမာရေနသံပါရိတာဘိကဝေစပနတေချက်သမြတ်တို့ဟာတတ္တရှစ္ဆဝါလေးစံငါမယမနာပဲအတရားရည်မြိုက်စေကိုတိုက်ကြွေးတော်မူခဲ့ရသဖြင့်ခန္ဓာတော်ရင်နှောင်းရင်ငါကိုယ်တော်ရှင်မြတ်တကယ်ပင်ပမံခဲ့ရသည်ဒါနိဒါနိယခုကကာလ၌ဝါကုသိဏယုံပင်မျိုးစုံသည်ယခုတံမောအင်းရင်တော်ဝဲမြတ်သူအောက်ကောင်းပြုကထိပေါင်းချင်ရန်နန္ဒီဝံသူဝန်ဆံမိဆဲတဲ့ချိန်ကားတဲ့ ရှင်သူရနာသတ္တရားကိုကရုဏာသတ္တသင်္ချေသားတို့အားအမတယမိတရီတရားဒီမမာယအောင်တို့ထင်းထင်းရှားရှားကြီးမိကြတော့မူခဲ့ပါသင်္ခါရအစင်းတော်ရာပင်မှကြရတော့ခိမင်းစရာတစ္ဆကမှမရှိပါတဲ့ဒီဓမ္မယုံပြီးသင်္ခါရတရားတို့သည်ဝေရမပစ္စည်းချင်းသောရှိကြပါပြီဟိုကြီးဝေရမလက်ကနေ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 ရဲ့တဲ့ဒါကမစဲပြက်ကလည်းမစဲနိုင်တာမို့ထိတ်စရာတမယဝိဇ္ဇာကစရာကြောင့် ဟေးယောဂီတို့ဤစိတ်သာချရပြီတော့အနိစ္စဝတ္တရဝရကဒုက္ခဝတ္တရဝရကအနတ္တဝတ္တရဝရကအပမရိနမမိမလျောမပေါ့မဆမြင်းမြင်တဲ့တတိတရားနဲ့တမာရိတကိုစီကိုငါပြည့်စွေကြပါကုန်လောတမာရိတမြင်ရမှလည်းမမိနဲ့ကြားရမှလည်းမမိနဲ့စားရမှလည်းမမိနဲ့တွားရမှလည်းမမိနဲ့နိုင်ရမှလည်းမမိနဲ့ထိယတွေ့ရသိရတို့မှလည်းမမိလိုက်ကြပါနဲ့မိတဲ့ဝဒနာတွေကို မေရတဲ့ဝါသနာတွေကိုတနေ့မကြမကြာတတိထွန်ကြပါဘုံတော့ဟောဒီကနေ့ထိုင်နိုင်ငံရန်နောင်းမြို့စပန်ပလန်းစေတဲ့တလက်ချိုရီဇေဝင်တွင်ဝဲတရားတော်နာယူရကုန်တော်တရားနာပိတဲ့ဘုံသူတော်ကောင်းတို့သည်အပမရာခေါ်တဲ့သူတော်ကောင်းတရားကိုလက်ခံထားနိုင်ကြပါစေကုန်တော့တည်းအာလုသာ ဒီမှာတမန်တော်ရဲ့ဝိညာဉ်ဝိဇ္ဇာဉာဏ်ကြီးကြွရောက်ရန်ကို
Yeah, I'm gonna lose you.
Okay, the long now. Side, I'm not ready.
vale, te vas a ver. Thank you.
ชินเมียเปียชินเมียเปียชินิยะคุชินเมียเปียชินิยะคุพิโลอัตตอัตตอยูโลอัตตอัตตอกุตุกังกุตุกังเสรณาทิเสรณาทิทุกขคติทุกขคติชุญญียะมังชุญญียะมังญะนิพพานอิญะนิพพานอิยะไหยะอะจองไหยะอะจองท่องปั่นกองท่องปั่นกองผิดภาษีเปียผิดภาษีเปียอีก้องหมู่อีอีก้องหมู่อีอโพภากะโกโพภากะโกกาลิสันตะเมติชานะท่องเม အမြဝေရကမှာပရမတ္တိအမြအမြယူရောမူကြပါတုံးဘူးသာဓုသာဓုသာဓုတုံးဘူးဒုတိယတကအမြအမြအမြတုံးကြီးသာဓုသာဓုတုံးကြီးတတိယအမြအမြအမြတုံးကြီးအလုံးပေါင်း9ခါခေါ်ယူထုံးစံရှိတယ်ပထမဥစွာအမြအမြအမြယူရောမူကြပါဆိုတာဆရာတော်ကိုကြိုကြတယ်လက်ဥချကြတယ်ကာယကံ ဆရာတော်ဘီရန်ကင်းပါစေဝစီကံစိတ်တရားပါတယ်မနောကံအဲ့ဒီကာယကံကောင်းမှုဝစီကံကောင်းမှုမနောကံကောင်းမှုတွေကိုပထမအမြတ်သုံးခုကရည်ညွှန်းတယ်။အဲ့တော့တာရုခေါ်တဲ့ခါမှာလဲပေးတဲ့လူကလဲပထမဦးစွာဒီကောင်းမှုအဖို့ပါကောင်ဆိုရင်ပထမဦးဆုံးပေးလိုက်တဲ့သုံးခုကကာယကံဝစီကံမနောကံအတွေ့ပေးတယ်ခေါ်တဲ့လူကလဲကာယကံအတွက်တာရုက ဝစီကံအတွက်တာလို့ပါမနောကံအတွက်တာလို့အဲ့လိုစိတ်တည်းအတည်ရမယ်ဒုတိယဒီနေရာဝင်မလို့ခင်ကြိုတင်စီမံခဲ့တဲ့ပုဗ္ဗဆေရနာတွေဒီနေ့ရေစက်ချနေတဲ့ဘုံစဆေရနာဆရာတော်ပြန်သွားပြီးတဲ့ခါမှာအပရဆေရနာအဲ့ဒီပုဗ္ဗဘုံစအပရဆေရနာသုံးခုလုံးဖြူစင်ကောင်းမြတ်တန်ရှင်းပါတယ်အမြအမြပါသာဓုသာလို့ပါနှုတ်ရှိပါဘာလဲတော့တတိယပြစ္ဆုတ်ဗန္တိနာကဒီကနေ့နှစ်ဖက်မှာဒီနေ့တန်းတို့ဒီ
Bye.
Don't